ရန်ကုန်ပတ်သိမ်လမ်းမကြီးအားရန်ကုန်တိုင်းဒေသကြီးမှာ AR တိုင်းဒေသကြီးဘုံမြတ်ထွန်းတရာချိကက်တရာအထိအလျား40တမိုင်အကျယ်ပေ30ရှိတဲ့ကွန်ကရစ်လမ်းမကြီးအဖြစ်အစင်းမြင့်ခင်းကျင်းနေစဉ်တွင်တလန်းအောင်လမ်းလွဲများကြောင့်မော်တော်ယာဉ်စီးနှင်းကများပုံမှုကောက်ခံခြင်းမပြုဘဲညွှန်ကြားထားတယ်လို့တိုင်းဒေသကြီးအစိုးရအဖွဲ့ထံမှသိရပါဗျ။လမ်းစင်းမြင့်တင်ခြင်းလုပ်ငန်းဆောင်ရွက်နေစဉ်ကာလအတွင်းလမ်းပိတ်ဆို့မှုမဖြစ်ပေါ်စေအတွက်လမ်းလွဲပေးခြင်းစနစ်အားတလန်းမောင်းစနစ်အဖြစ်သတ်မှတ်သွားမှာဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးမှာ AR တိုင်းဒေသကြီးတို့လာရောက်တဲ့မော်တော်ယာဉ်များအနေနဲ့ရန်ကုန်စားမလောက်ကစန်းတာကွေ့ဘုံမြတ်ထွန်းလမ်းမှာတလန်းမောင်းစနစ်နဲ့ဝင်ရောက်ရမှာဖြစ်ပြီးပသိမ်မြို့မှရန်ကုန်မြို့ကိုသွားရောက်မဲ့မော်တော်ယာဉ်များအနေနဲ့ပသိမ်ဘုံမြတ်ထွန်းတာကွေ့ညောင်တုံးစားမလောက်ရန်ကုန်လမ်းမှာတလန်းမောင်းအဖြစ်သွားရောက်ရမှာဖြစ်ပါတယ်။ဒါပြင်လုပ်ငန်းများလှုပ်ဆောင်နေတဲ့အချိန်မှာခီးတဲ့တင်မော်တော်ယာဉ်များဖြတ်တန်းသွားလာမှုနည်းပါးစေရတဲ့အတွက်ရင်ထွက်ရှိမဲ့အချိန်တွေကိုတိုင်းဒေသကြီးပုတ်ကလေးကမော်တော်ယာဉ်လုပ်ငန်းရှင်များစနစ်တကျပြည့်စွယ်ရေးကြီးကြပ်မှုကော်မတီမှပြင်ဆင်ရေးဆွဲလျက်ရှိကြောင်းမဟုတ်ဘင်းဖြာပုံဘုကလေးဒေတရဲမော်လမြိုင်ကျွန်းကြိုက်လက်မြို့များမှခီးတဲ့တင်မော်တော်ယာဉ်လိုင်းအများစုကိုရန်ကုန်ပသိမ်လမ်းမကြီးအားအသုံးပြုမှုလျှော့ချစေရတဲ့အတွက်တွန်တေးမြို့နဲ့ဒေတရဲမြို့များမှရှောင်းတိန်သွားရောက်ဖို့ညွှန်ကြားမှုများပြုလုပ်ထားပြီးဖြစ်ပါတယ်။အေရီတိုင်းဒေသကြီးအစိုးရအဖွဲ့ဝင်လျှက်စက်စက်မှုလက်မှုနဲ့လမ်းဘက်ဆက်သွယ်ရေးဝန်ကြီးဦးဝင်းထေကလည်းအခုလိုပြောပါတယ်။ကတော့ဟိုပါပေါ့ကျွန်တော်တို့တင်တာတွေခေါ်ပါတယ်တင်တာပစ္စည်းတွေရောရော်ရီမီကွန်ကရစ်တွေရောခေါ်တာသူကြီးမနေ့ကသူကြီးတင်တာဝဲဖွင့်တာပြီးတော့ပါပြီ။ဒါတော့တင်တာဝဲပါလေဟိုတော်တော်ကြီးလေးလည်းပါပါတယ်။ဒီကျတင်တာစီစီကနေဆောင်းရတာသူရှင်တာမနေ့ညပိုင်းတော့ပြန်မှပြီးတော့နော်။ပြီးတော့တော့ဖြစ်တဲ့တာအများဆုံးဆက်ပြီးတော့ဒါကျွန်တော်တို့လုပ်ငန်းကောင်တွေကိုဆက်လုပ်သွားမယ်။နောက်တစ်ခုကတော့ဟိုလမ်းလွဲတွေပေါ့နော်။လမ်းလွဲဒါအရေးကြီးပါတယ်။ဟိုလမ်းလွဲကိုဟိုစီစဉ်ထားလို့ဆိုလို့ရှိရင်ကျွန်တော်ကရန်ကုန်မှာကလာလို့ရှိရင်လမ်းဟောင်းတိုင်းပေါ့နော်။အခုခင်းမဲ့လမ်းတိုင်းလာမယ်ဝမ်းဝေးပေါ့။ဒါပဲဒီဒါပြီးရခါမှာအပြန်ကြလို့ရှိရင်တော့ကျွန်တော်တို့ဒီညောင်နှုံးလမ်းဆောင်ညောင်နှုံးလမ်းဆောင်နဲ့ညောင်နှုံးမြို့ဘက်ကနေပတ်ပြီးတယ်ပေါ့နော်။ကျွန်တော်ဆမ်မလောက်ပြန်ထွက်မှာပေါ့နော်အဲ့ဒီတိုင်းစီစဉ်ထားတယ်အဲ့လိုမျိုးအဲ့ဒါလုံးဝဝေးပဲပေါ့နော်တိုးတော်လည်းပဲအဲ့ထဲမှာရှိတယ်အဲ့ဒီကျွန်တော်တို့လုပ်တဲ့လုပ်ငန်းဝင်တစ်လျှောက်မှာရှိတဲ့ဌာနဆိုင်ရာကြီးတော့ကျွန်တော်တို့ဒီ public ပေါ့နော်ဒီသွားရေးလိုက်ပိစာတိုင်းနဲ့ပတ်သက်လို့ပြောတော့အသေးစက်စီစဉ်ရအောင်တို့ကြောင့်ဝမ်းဝေးနဲ့တိတ်ဆိတ်ပြီးတွေ့လည်းရှိတာတော့ဘလော့ကြီးပဲကျွန်တော်တို့အလန်လို့ plan နဲ့လုပ်တော့လည်းပဲခက်ခဲရရှိတာနဲ့တလန်ပေါင်းစနစ်စတင်ကျင့်သုံးမဲ့နေ့ရက်ကိုမူလကဒွေမလာတရနေ့အဖြစ်သတ်မှတ်ထားခဲ့တော့လေလမ်းမိုင်းပိတ်ဆို့မှုညော်နေစေရတဲ့အတွက်ဆက်လက်ခွင့်ပြုပေးထားမှာဖြစ်ပြီးတလန်ပေါင်းစနစ်စတင်ကျင့်သုံးမဲ့နေ့ရက်ကိုထပ်မံထုတ်ပြန်ကြေညာသွားမှာဖြစ်ပါတယ်